မင်္ဂလာပါခင်ဗျာ၂၀22ခုနှစ်စွန်လ၁၂ရက်နေ့အတွက်မိုးလေဝသနဲ့ဇလပိတာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလပိတာညွှန်ကြားမှုစည်းဌာနမှာထုတ်ပြန်ကြေညာပါမယ်ခင်ဗျာ လွန်ခဲ့တဲ့၂၄ရက်တွင်ကမြို့လာရွာတုံးငယ်တဲ့မတားဝေရာမွေကြီးများမှာတန်တွဲမြို့မှာနှစ်တတမာ96လက်မှာချောင်းစုံမြို့မှာနှစ်တတမာ83လက်မှာတောင်ကုန်းမြို့မှာနှစ်တတမာ9လက်မှာကြိုက်ခမီမြို့မှာနှစ်တတမာ3လက်မှာကွာမြို့မှာနှစ်တတမာ4လက်မှာမန်အောင်မြို့မှာနှစ်တတမာ1တုံညာလက်မှာရှမ်းရွာတေမြို့မှာနှစ်တတမာတုံညာ9လက်မှာတထုံမြို့နယ်ဘီလင်းမြို့တို့မှာနှစ်တတမာ18လက်မှာစီနေ တမူးမျိုးနဲ့ကော့ကရစ်မျိုးတို့မှာတစ်တတမာ90လက်မှာစီတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လည်းတနအိုင်ခွဲချိန်မိုးလေဝသဂြိုလ်မှာဖမ်းဝင်ရရှိတဲ့ပုံအရမင်္ဂလာပင်လယ်ရောအနောက်လေပိုင်းနဲ့အနောက်တောင်ပိုင်းတို့မှာတိမ်ထူထက်နေပြီကပလီပင်လယ်ပင်နဲ့ကြံမင်္ဂလာပင်လယ်ရောတို့မှာတည့်ရတင့်တင့်မှာတိမ်ထူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့ရခိုင်ကမ်းရိုးနဲ့မြဝချုံပေါ
ပုံစံအရရထန်ကောင်းတဲ့လျှောက်နဲ့မြို့ဝကျွန်မော်ဒီတာများမှာမုတ်တုံလေးအားကောင်းနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်ော်ခြေနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်ော်ခြေနေရတော့ကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ော်တောင်ပိုင်းတို့မှာမုတ်တုံလေးအားအတင်းတင်းရှိနေပြီကျန်မင်္ဂလာပင်လယ်ော်မှာမုတ်တုံလေးအားကောင်းနေပါတယ်မြို့မပင်လယ်ပင်မှာမြဝကျွန်ပေါ်ရခိုင်ကောင်းလက်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာတခါတရံမိုးသက်လေးပင်များကြရောက်ပြီးလှိုင်းကြည့်နိုင်ပါတယ်မိုးသက်လေးပင်ကြစဉ်ရေပင်မြေပင်လေးဟာတနအီကို35မိုင်မှမိုင်40အထိတက်ခတ်နိုင်ပါတယ်ကျန်မြမပင်လယ်ပင်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြေမှာမြဝကျွန်ပေါ်ရခိုင်ကောင်းလက်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ10ပေမှ10ပေခန့်နဲ့မုတ်တမကွေမွန်တနင်္သာရီကောင်းလက်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ6ပေမှ10ပေခန့်ရှိနိုင်ပါတယ်မနက်ပြန်တဲ့နေ့ထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတာကြီးအောက်ပိုင်းနဲ့မန္တလေးဒေသကြီးတို့မှာနေရာကျကျချင်းပြည်နယ်မကွေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်စကိုင်းတာကြီးထပ်ပိုင်းရခိုင်ပြည်နယ်အေရဝတီဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းမွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသပိုင်းတို့မှာမိုးဆက်လက်ပုံနေပါမယ်။မြင်းကလင်းတရင်အနေနဲ့ကလည်းဒီကနေ့မြန်မာစံတော်ချိန်စေနာရီ7မိနစ်56ဒုံဆက်ကန်အချိန်မှာစစ်တွေမြင်းကလင်းစခန်းမှာအရှိရှိမြောက်ဘက်96ရောက်ပါမယ်။အမြင့်ဆုံးဘူးချိန်မှာ32ဒီဂရီဆယ်စီယပ်ကိုးဆက်ဒီဂရီဖာရင်ဟိုင်းနဲ့အနည်းဆုံးဘူးချိန်မှာ23ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုင်းရှိနိုင်ပါတယ်။